ဓမ္မမိတ်ဆွေပေါင်းတို့လက်တွေ့ပါတာပေါင်းဆောင်ကွန်ရက်မတူကွဲပြားခြင်းများကိုဝမ်းမြောက်စွာကြိုဆိုရင်းကျွန်တော်တို့ရဲ့ဘုံတူညီသောလူသားဖြစ်ခြင်းကိုဘယ်လိုရှာဖွေကြမလဲခေါင်းစဉ်ဖြင့်ဆက်လက်ပြီးတော့ပြင်ပြပေးတော်မှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဘာသာတရားလမ်းစဉ်ဒီမှာစိတ်ဝင်ပြန့်နှံ့နေတဲ့ယုံကြည်ရာတုံ့ပြန်ချက်တွေယုံကြည်ရာအချက်တွေကအထူးကမဟုတ်ခဲနဲ့ကျွန်တော်တို့ပြုလုပ်တဲ့တန်ရှင်းတဲ့ပူဇော်တတ်တာတွေကကျွန်တော်တို့ကိုပို့ပြီးတော့မြစ်တာတရားရှိတဲ့လူတွေပို့ပြီးတော့တဏှာကုဏရှိတဲ့လူတွေဖြစ်လာစေဖို့လမ်းညွန်တွေဒါလည်းဖြစ်တာကိုနားလည်ထားတယ်ဆိုလို့ရှိရင်ဘာသာတရားလမ်းစဉ်တွေမှာတချို့တွေကဘာသာတရားတစ်ခုနဲ့တစ်ခုအရန်ကိုကွဲပြားနေကြပြီးတော့တချို့လမ်းစဉ်တွေကအရန်ကိုတူနေကြတာကလုံးဝကိုယုံကြည်ကြပါတယ်အဲ့လိုဆိုရင်သမားကျန်းစာကဘုရားကြီးနှုတ်တော်တဲ့စကားမဟုတ်ဘူးလားတချို့ကမဟုတ်ဘူးလို့ညင်းကြလိမ့်မယ်သို့တော့သမားကျန်းစာကအမှန်တကယ်ဘုရားကြီးနှုတ်တော်တဲ့စကားဖြစ်တယ်ကျွန်တော်တို့ခဏခဏမေ့သွားကြတဲ့အချက်ကသမားကျန်းစာကလူတွေရဲ့နားနဲ့ကြားပြီးတော့နားလည်ခဲ့တဲ့ဘုရားကြီးနှုတ်တော်တဲ့စကားဖြစ်တယ်အဲ့လိုနားလည်ထားလို့ရှိရင်ဘယ်လိုအပြောင်းလဲဖြစ်သွားမလဲတတော်ကြီးကိုကြည်မာတဲ့အပြောင်းလဲဖြစ်သွားပါလေလူတွေဖြစ်ကျွန်တော်တို့ရဲ့အသိဉာဏ်နဲ့ဂျုံဘူးတဲ့အတွေ့အကြုံတွေကနေနားလည်နိုင်ဖို့ခွင့်ပြုပေးသလောက်ပဲကျွန်တော်တို့မှာနားလည်နိုင်စွမ်းရှိကြတာဖြစ်ပါတယ်။ဒါကြောင့်ဘုရားရဲ့နှုတ်တော်တဲ့စကားကိုကြားခဲ့ကြတဲ့အဲ့ဒီအခြေအဲ့ဒီဒေတာကလူတွေရဲ့နားတွေအတိုင်းပဲနားလည်နိုင်တာဖြစ်ပါတယ်။ဘုရားကြီးနှုတ်တော်တဲ့စကားကမမားယွင်းနိုင်အေးဆုံးပေမဲ့ဒီနှုတ်တော်တဲ့စကားကိုကြားခဲ့တဲ့နာရီအဖြစ်အတိတ်တွေဖွင့်ဆိုရမှာဖြစ်ပါတယ်။ဒါကြောင့်ဖရာကြီးမာဝင်းမှုကင်းတဲ့နှုတ်တော်တဲ့စကားအဖြစ်တမာချန်းစာကစတင်ခဲ့ရင်တောင်မှရေးသားခဲ့တဲ့အချိန်ကာလရဲ့ဖန်တီးမှုတစ်ခုဖြစ်ပါတယ်။ဒီနှုတ်တော်တဲ့စကားကိုလက်ခံရရှိခဲ့သူတွေရဲ့အသိပညာ၊သိပ္ပံ၊အတွေ့အကြုံ၊ယဉ်ကျေးမှုထုံတမ်းတဲ့လေတွေနဲ့လိုက်လောညီချေအနက်ဖွင့်ဆိုရမှာဖြစ်ပါတယ်။ဒီလိုမှမဟုတ်ရင်အတိတ်ပဲရှိမှာမဟုတ်ပါဘူးဒီကနေ့ခေတ်မှာတမာချန်းစာကိုဖတ်နေကြတဲ့ကျွန်တော်တို့တွေကကျွန်တော်တို့အရင်လွန်ခဲ့တဲ့နှစ်2000ကရှင်သန်ခဲ့တဲ့လူတွေနဲ့မတူတဲ့အသိပညာသိပ္ပံအတွေ့အကြုံယဉ်ကျေးမှုထုံတမ်းတလေတွေရှိနေကြတာဖြစ်ပါတယ်ဒီကနေ့ခေတ်ရဲ့အတင်းကျပ်ဆုံးဘာသာရေးအခြေခံသဘောတရားတွေရှိနေတဲ့ဘာသာတရားလမ်းစဉ်တွေတောင်မှရှေးရိုးဆွဲအဖြစ်ဆုံးဂျူးတွေတောင်မှရှေးယိုးဇအကြာဆုံးခရစ်ယာန်တွေမွတ်စလင်တွေဟိန္ဒူတွေဘသူပဲဖြစ်ဖြစ်တောင်မှသူတို့ဟာ21ရာစုမှာရှင်သန်နေကြတဲ့အမှန်တရားကိုရှောင်လွဲလို့မရနိုင်ပါဘူးအပြင်မှာဆက်ကြော်ရာကြီးကအရန်ကိုကြီးပါတယ်အဲ့ဒါကိုတိတိလေးပြန်ဖြစ်အောင်လုပ်နိုင်တဲ့နည်းလမ်းမရှိပါဘူးမိုးဇက်စ်နဲ့အဲ့ဒီအချိန်ကာလကဂျူးတွေတည်ခဲ့တဲ့ဆက်ကြော်ရာကြီးကထာဝရပျောက်ကွယ်သွားခဲ့ပြီဖြစ်ပါတယ်အခက်ခဲဆုံးနဲ့စိတ်ဒဏ်ရာအဖြစ်စီဆုံးဘာသာတရားအတွေ့အကြုံတွေကတစ်ခုကပမာကျမ်းစာထဲမှာမဖြစ်မနေထည့်ထားတဲ့အတိတ်ကသိပ္ပံပညာရဲ့နဲ့အတိတ်ကအသိပညာရဲ့အကန့်အသတ်တွေကိုယနေ့ခေတ်သိပ္ပံနဲ့အသိပညာတွေနဲ့အံဝင်ဝင်ကြဖြစ်အောင်ကြိုးစားနေခြင်းဖြစ်ပါတယ်။ဒါကအခက်ခဲဆုံးနဲ့စိတ်ဒဏ်ရာအဖြစ်စီဆုံးဘာသာရေးအတွေ့အကြုံတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒါကခက်ခဲပြီးတော့စိတ်ဒဏ်ရာဖြစ်စေတင်သလား။အခုကနိုးထားဖို့အချိန်ရောက်နေပြီ။နည်းနည်းတော့သုံးသက်ရမယ့်အချိန်ရောက်နေပြီဖြစ်တယ်။ဘုရားကြီးအကြီးဆုံးပြည့်ညတ်တော်ဖြစ်တဲ့လူတော်နဲ့တူချစ်ချင်းမေတ္တာထားကြဖို့တနာကျူနာဖြင့်ပြုမူကြဖို့အဖွဲ့အစည်းကောင်းကျိုးအတွက်ရှင်သန်ကြဖို့ဖြစ်တဲ့ဘုရားကြီးအကြီးမားဆုံးပြည့်ညတ်တော်ကိုကျင့်နိုင်ဖို့ရန်အတွက်လမ်းညွန်ပေးဖို့ရန်အတွက်ကသမာကျမ်းစာရှိရခြင်းရဲ့အကြောင်းအရင်းကြီးဖြစ်ပါလေ။ဒါပေမဲ့ထိုပန်းတိုင်ကိုရောက်ရှိနိုင်ဖို့ကျွန်တော်တို့ကိုကူညီရန်ဘုရားဘလို့ကြိုးစားတယ်ဆိုတာနဲ့ကျွန်တော်တို့ရဲ့လမ်းညွန်စာအုပ်တွေကိုဘလို့ဖွဲ့စည်းထားတယ်ဆိုတာရဲ့ကကျွန်တော်တို့ရဲ့ကဘာကြီးပေါ်အမြင်ကိုမူတည်နေတာဖြစ်ပါတယ်ကျွန်တော်တို့လက်ခံရရှိတဲ့တမန်ချန်းစာကကြားနာတဲ့နားတွေပေါ်မှာမူတည်နေပါတယ်ထိုနားတွေကမတူညီတဲ့အချိန်ကာလအလိုက်မတူညီတဲ့အရက်ဒေသအလိုက်မတူညီတဲ့ယဉ်ကျေးမှုတွေအလိုက်မတူဖြစ်နေကြမှာဖြစ်ပါလိမ့်မမမေရှင်များရောက်စီတိုင်းကိုယ်စိတ်နှလုံးအစဉ်အေးချမ်းကြပါစေ။